အဲ့တော့မြင်လာပါ Tesla programming အနေညွှန်ဆိုလိုက်ပါရယ်အဲ့တော့ဒီနေ့ဗီဒီယိုမှာဆရာတီ MIU ပဲเนาะ MIU ရဲ့ဒီ sub test ဒီ question 3ရဲ့4ရဲ့ကိုဒါဆရာရှင်းပြမှာပဲဖြစ်ပါတယ်အဲ့တော့အရေးဆုံး question 3လေးကိုကြည့်မယ်ဘောနော်အဲ့တော့ question 3ကဘာကိုပြောချင်တာလဲဆိုရင် print function that accept a character array ဘောနော်အဲ့တော့ character တွေတင်ထားတဲ့ array တစ်ခုကို accept လုပ်တဲ့ function တစ်ခုကိုရေးခိုင်းတယ် အဲ so ro, ့တော့ java မှာဆိုရင်လည်းဒါ matter ပေါ့เนาะအဲ့တော့ e0 base start position length ဆိုတော့ဒါအဲ function ပဲ Java ရဲ့ဒါ index နေရာတွင်စမှာလဲဆိုရင်ဒါ0 अनि စမှာပေါ့เนาะအဲ့ပြီးရင်ဒါ length ပေါ့เนาะ Java ရဲ့ length လဲရှိမှာပေါ့ sorry Java တော့ဖြစ်နေပြီ array length လဲရှိမှာပေါ့เนาะအဲ့ပြီးရင် is char array dot array containing uh length character starting with the start character of the input array ပေါ့เนาะအဲ့တော့ဒါဒီဟာတွေက အဲကြည <m> ့်ရခါနေနေတော့လျှောက်တယ်ပေါ့နော်ဒီ function เนี่ย shoot to either checking on the start position and the length a returner if the value is not <m> legal <uch> တကယ်လို့ value ကဒါ legal မဖြစ်ဘူးဆိုရင်ဒါ null return ပြန်လာမှာပဲပေါ့နော်အဲ့တော့ the function signature is ဒါဒီရမယ့် function signature တော့ဒါ zero character array တစ်ခု return ပြန်မှာဆိုတော့ char array ပေါ့နော်ပြီးရင် function နာမည်ရှိမယ်ပြီးရင်သူက array တစ်ခုလက်ခံတယ်ပြီးရင် start lower me position နဲ့ length ရှိမယ်ပေါ့နော်အဲ့ဆိုရင်အ திக ားပါလဲဆိုရင်ဥပမာပြောဒီမှာตัว0 0ဆိုရင်0ခန် so းနေစမယ်ဗ so ေ so ာနေ so ာ a a ်0ခန်းနေစမယ်စပ e so ြီးတော့ပဏာလုံးယူနေဆိုရင်၄လုံးအဲ့ဒါဆိုရင်ဆေရောဒီမှာ0ခန်းနေ၄လုံးယူမယ်ဆိုရင်1 2 3 4ဆိုတော့ဒါမဆန့်တော့ဘုနော်အဲ့တော့ဒါဆိုရင်ဘေးလေးမဖြစ်တော့ဗောဟုတ်ပြီနော်မရှိတဲ့အရာယူမှာဆိုတော့ဘေးလေးမဖြစ်တော့အဲ့ခါကျဆိုင်ဆိုပါလေ return နောက်ပြန်လာမယ်ဗောဟုတ်ပြီနော်အဲ့ပင်ဆေရောဒီမှာစတာပါလေစမယ်ဒီမှာ stack stack ကိုဒါ0ပြည့်လိုက်တယ် launch ကို3ပြည့်လိုက်တယ်အဲ့0 position အနေစမယ် element ပဲတစ်ခုယူမှာလဲ3ခုဆိုတော့1 2 3ဆိုတာโอเคရပါတော့ယူလို့ရတယ်အခါကျရင်သလိုပါ return ပြန်လာလိုက်မလဲ ABC return ပြန်လာလိုက်မယ်ပေါ့နော်အဲအဲ့လိုပဲ0.2ထည့်တဲ့အခါကျရင်လည်း0နဲ့စတယ်အဲ့ဒီမှာနှစ်ခုယူမယ်အဲတော့1 2ပေါ့နော်ဒီ0ဆိုတာ A ကနေစတယ်နှစ်ခုမှာဆိုတော့ ABP ရယ်ပေါ့နော်အဲဒါဆိုရင်လည်းဒါโอเคတယ်ဒါဆို A နဲ့ B နဲ့ပြန်လာမယ်အဲ့လိုပဲ0နဲ့ A နဲ့စတယ်ပြန်တစ်ခုပဲယူမယ်ဆိုတော့ A ပဲ return ပြန်လာမယ်ပေါ့ဟုတ်ပြီနော် အဲဒီကောင်ကျတော့1နေရာနေစရတယ်အဲ့တော့0 1 1ဆိုတော့ဒီနေရာနေစမယ်ပထမခုယူမယ်တောခုဆိုတော့ဒီမှာ1 2 3ဆိုတော့မရှိဘူးလေအဲ့တော့နောက်ခုပဲကျတော့တောခုယူမယ်ဆိုတော့ဒါဆက်အဆင်မပြေဘူးအဲ့ဆိုရင် navel return ပြန်လာလိုက်မယ်ဟုတ်ပြီနော်အဲ့လိုပဲ1ဆိုတဲ့ position နေစမယ်ပထမခုယူမယ်နှစ်ခုအဲ့ဆို1 2ဆိုတော့ okay တယ်ဆက်ပြီး next နဲ့ return ပြန်လာလိုက်မယ်ပေါ့ဟုတ်ပြီနော် အပင်စော်အဲ့လိုပဲ 1st position နေစမယ်တစ်ခုပဲယူမယ်ဆိုရင်1 or B ပဲပြင်လာမယ်ဒါလည်း okay တယ်အဲ့ 2nd position နေစမယ်ပဏလုံးယူမယ်နှလုံးအဲ့ဆို0 1 2အဲ့ဆို 2nd position နေစရဲပဏလုံးယူမယ်နှလုံးယူမယ်ဆိုတော့ဒီမှာတစ်လုံးပဲကျန်တော့ဆိုတော့ဒါအဆင်မပြေဘူးဆိုတော့ none ပဲ return ပြင်လာမယ်ပို့ဟုတ်ပြီနော်အဲ့လိုပဲဆရာတို့ဒီကောင်းဆိုရင် 2nd position နေစနဲ့ပဏလုံးယူမယ်တစ်လုံးပဲယူမယ်ဆိုရင်ဂျာ C ပဲ okay တယ် A3 ဆိုရယ် position အနေစာမင်း0 1 2 3ဆိုရယ်3ဆိုရယ် position မှာရှိဦးတယ်ဆိုရင်တန်ထားပါပေါ့နော်အဲ့လိုပဲ ABC အဲဆို1ဆိုရယ် position အနေစာမင်းအဲ0ပဲယူမယ်ဆိုရင်ဒါအလွတ်တော့1ဆိုရယ် position သော0 1အဲ့တော့ဒီကနေစာမင်းဘယ်နှလုံးယူမလဲဘယ်နှလုံးမှမယူဘူးလေဘယ်နှလုံးမှမယူတော့ array အလွတ်ကြီးပဲပြန်လာမှာပေါ့အဲ့လိုမျိုးဟုတ်ပြီနော်အဲ့ပြင်ဆရာတို့က -1 ဆိုရပိုရှင်နေစောင်းတယ် -1 ဆိုရပိုရှင်ရှိမှာရှိရ0နေပဲရှိလို့ရှိမှာလေ array မှာကြော0နေပဲစတာဆိုတော့ဒီ -1 နေဘာပြီးပါပြီးဆိုရင်ဆက်လို့ na ပဲ return ပြန်လာရတော့မယ်ပေါ့ဟုတ်ပြီနော်ပြင် empty array ဆိုရင်လဲဒါဆက်လို့ဘလုံးမယူလို့မျိုး ਐ ဆို့ရင် na ပဲပြန်လာရမှာဟုတ်ပြီနော်အဲ့တော့ဆက်လို့ program ကိုတစ်ချက်ကြည့်လိုက်မယ် hsb 3 အဲ့တော့ဆရာတို့အဓိက function ရရတော့ဒီဟာလေးပေါ့နော်ဒီ f.2 ကိုဆရာတို့လောဆယ် public ပဲပြထားရပေါ့နော်ပြီးရင် char array တစ်ခုတัว return ပြန်လာမယ်။အဲ့ function က data array တစ်ခု input ကိုလက်ခံတယ်ပြီးရင် data array အဲ့ array ကနေ data start လုပ်မဲ့ position ရှိမယ်ပြီးရင်ဘယ်နှလုံးယူမလဲဆိုတာ length လေးရှိမယ်ပေါ့ဟုတ်ပြီနော် အဲဆရာလက္ခဏာရှိရဲ့ array launch ကိုတွက်လိုက်မယ် array launch ဆိုပြီးတော့ in array launch ဆိုပြီးတော့ array launch ကိုတွက်လိုက်မယ် a dot launch ဟုတ်ပြီနော်ဆိုတော့ a dot launch ဆိုပြီးတော့ data ရလိုက်မယ်ဆိုရင် data array launch ကိုရမယ်ရတဲ့ launch ကိုစုပယ်တဲ့ထည့်လိုက်မယ်လေပယ်တဲ့ထည့်လိုက်မယ်လို့ဆိုရင် array launch တဲ့ကိုထည့်လိုက်မယ်ပေါ့ဟုတ်ပြီနော်အဲ့ပင်ဆရာတို့က available space ကို data set လိုက်မယ်ဟုတ်ပြီနော် available space ဆိုတာကျွန်တော်တွေ့လို့ရှင်တဲ့အရေးအတွက်နဲ့ data ဒီ array launch နဲ့တွေ့လို့ရှင်တဲ့အဲဘယ်လိုပြောမလဲဆိုတော့ဒီ array launch နဲ့ပေါ့နော် a realance နဲ့ကျရောဘယ်ဘာနဲ့နှုတ်လိုက်နှုတ်လိုက်လဲဆိုရင် start position နဲ့နှုတ်လိုက်မှာပေါ့เนาะအဲ့တော့အဲ့ဒါဘာရမလဲ available space ရမယ်ဟုတ်ပြီเนาะဥပမာဆရာတို့ကဒီမှာအ realance က0 0 3 3ကိုဆရာတို့ start position ဘလောက်နှုတ်နှုတ်လိုက်မလဲဆိုရင် start position ကို sorry ဒီကနေစလိုက်မယ်မဟုတ်လားအ realance က3 3ကိုဆရာ start position 09နှုတ်မယ်ဆိုရင်နှုတ်လိုက်မယ်ဆိုရင် data available length ကဘလောက်ရမလဲ3ပဲရမှာပေါ့ ဟုတ်ပြ you know ီနော်အဲတကယ်လို့ဒါ available length က3အဲ့ဒါကိုဆယ်တော့4ခုထောက်ချင်တယ်ဆိုရင်တော့သူက available length တက်ကျော်ရပါပြီခွာထောက်လို့ရနိုင်တဲ့အတိုင်းအတာထက်ကျော်ရပါပြီဟုတ်ပြီနော်အခါကျရင်တော့ဆယ်တော့ဘာလဲနားဆိုတော့ return ပြန်လာရမှာပေါ့ဟုတ်ပြီနော်အဲ့ဒါကိုဆယ်ကိုစစ်ဖို့အတွက် available space ကိုဒါဆယ်ကိုတွက်ထောက်တာပေါ့ဟုတ်ပြီနော်အဲ available space ကိုဆယ်တော့ဘာနဲ့ဘယ်လိုတွက်လိုက်မလဲ array length တန်ဒီသူစာယူမဲ့ position ကိုနှုတ်လိုက်မယ်ဟုတ်ပြီနော်စာယူမဲ့ position ကိုနှုတ်လိုက်ပြီးရင်ဒါ element ဘယ်နှခုကျန်လဲ array ထဲမှာ ဟုတ်လားဘာ array damage element တောင်ခုဂျန်တယ်သူ ਆ ထောက်ရှင် ਨੇ အရေးတွတ်ကလေဒါတောင်ခုဆိုရင်တော့โอเคရယ်လေးခုဆိုရင်တော့မဟုတ် Okay တော့ဘောเนาะဒါဆိုရင်အဆင်မပြေတော့အဲ့ခါကျညား return ပြတ်လာမှာအဲ့သော်ဆယ်ဆစ်လိုက်တယ် array length က0ဖြစ်နေလာ array length က0ဆိုရင် array empty ဖြစ်နေတော့ဗောဒီလိုပုံစံမျိုးဗောဒီလိုပုံစံမျိုးဗောဟုတ်နော်ဒါဒီလိုဆိုရင်ဒါ array length ကဒါ0ဖြစ်နေလို့ဟုတ်နော်အဲ့တော့ array length 0ဖြစ်နေတလားအော်ဒါမှမဟုတ်ဒီ step start ဗောเนาะအဲ start ကဒါ ซ้ายอยู่ใน position อ่ะเนาะซ้ายอยู่ใน position 0เท่าไงนี่ล่ะだส่วนนี้ที่มาซ้ายอยู่ใน position เนี่ยได้อ่ะ -1 นี่เลยอึดอ๋อได้อ่ะเนี่ย -1 สู่0เท่าไงนี่ล่ะอဲတော့ဒီရဲ့အဓိကအဓိကအကောင့်လေးကိုထိန်လိုက်တော့ဗောဆရာတို့อ่ะအဲ့တော့ data 0ဖြစ်ခြင်းဖြစ်မြဲ array lane 0ဖြစ်ခြင်းဖြစ်မြဲだဟို mo ซ้ายอยู่ใน position -1 ဖြစ်နေဆိုရင် return na ပဲပြန်လာไหลတော့มั้ย return na ဗောဟုတ်ป่ะเออအဲ့လို့မှာမဟုတ်ဘူးဆိုရင်ဆရာတို့ဒီ array lane ကလည်း0မဟုတ်ဘူး start position ကလည်း0เท่าမငယ်ဘူးဆိုရင်ဒါဆိုဒီ2 you map array ตัวปอนเนาะဒီ array ကနေဆီော်လက်ခံရစီ array ကနေစစ်ထုတ်မဲ့အခြေအကျွတ်ကဆီော်ရှားနိုင်တဲ့အခြေအကျွတ်ထက်များနေလားဟောနော်များနေတယ်ဆိုရင်လည်းဗာလေ return 나ပဲပြန်လာရမယ်ဟုတ်ပြီနော်အဲ့တော့တူကထောက်ချင်တာလေးလုံးဆီော်တို့က available space ကိုချက်ကြည့်လိုက်တော့ပထမခွပဲရတုံခွပဲရလေဆိုရင်ဒါအဆင်မပြေဘူးလေဟုတ်တယ်နော်အဲ့တော့တူကလေးခုလို့ချင်တာကိုကတုံခွပဲပြီးနိုင်နေဆိုရင်အဆင်မပြေဘူးအဲ့လိုမျိုးဆိုရင်လည်းဆီော် return 나ပြန်လာလိုက်မယ်ဟုတ်ပြီနော်အဲ့စအဲ့လိုမှမဟုတ်ဘူးဆိုရင်တော့ condition အလုံးโอเคရပြီဆိုရင်ဒါဆီော်တို့ data array တစ်တခုကိုယူလို့ရပြီဗောနော် array တစ်တခုကိုဆောက်လို့ရပြီ chart ဆောက်ပြီးတော့မှ new array ဆိုပြီးတော့ data chart array တစ်ခုကိုထည့်쌓လိုက်မယ် new chart ဆောက်ပြီးတော့တွေ့ရ lunch ကကျော်တို့ဒီဒီဒီညဝင်လာတဲ့ lunch time ပေါ့ဟုတ်မှာသူက element 2ခုထောက်ချင်နေဆိုရင်လဲ data array size 3ရှိတဲ့ data chart array တစ်ခုအတက်တစ်ခုကိုခန့်တိလိုက်မယ်ပေါ့ဟုတ်မှာ go to lunch number 5 4လို့ပါလို့ဆိုရင်လဲ data array 4 lunch for ရှိတယ်ဒါဆိုတော့ character array တစ်ခုဖန်တီးလိုက်မယ်ပေါ့ဟုတ်ပါနော်အဲ့တော့ဒီမှာ lunch က0 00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 0 ဒီ new array ဆီရိုးစောက်လိုက်တဲ့ new array 0အခန်းထဲကိုဆီရိုးဘယ်ကနေစလိုက်မလဲဆိုရင် a a or start start position နေစလိုက်မယ်ဟုတ်ပြီနော်အဲ့တော့အရင်ဆုံးဆီရိုးဒီမှာ0နေစတယ်ဆိုတော့ဆီရိုးဒီမှာပေါ့အဲ့တော့ a or d start ပေါ့ start start လေးဟုတ်တယ်မလား start start ကို0ပေးလိုက်တော့ဆီရိုးဒီ a or start ကနေစာပေးလိုက်မယ်အဲ့တော့ a or start ကဘယ်လောက်ရှိမလဲဆိုရင် a a ဆိုတဲ့ character လေးဝင်တော့မယ်ပေါ့နော်ဝင်တော့ပြီးတော့မှဆီရိုးက start ကိုဘယ်လိုလုပ်လိုက်မလဲတက်ပေါင်းလိုက်မယ် start ကိုတက်ပောင်းလိုက်မယ်ပြီးရင် i ကိုလည်းတက်ပောင်းလိုက်မယ် i ကိုတက်ပောင်းလိုက်တော့1 1ဆိုတော့ data new array 1ခန်းလေးကို data ထပ်ထည့်မယ် data ထပ်ထည့်မယ်ဆိုရင် a a of start ဆိုတဲ့ဟာကို data ထည့်မယ် start က data ပါလေဆရာတို့တက်ပောင်းလိုက်ပြီကွာအဲ့တော့0အနေနဲ့တက်ပောင်းလိုက်တဲ့1ဖြစ်တော့ပြီဆိုရင် data b ရောက်တော့ပြီ b ကို data ဆရာတို့ဒီ1ခန်းလေးကို data ထည့်မယ်ဗောနောပြီးရင် start ကိုတက်ပောင်းမယ် start ကိုတက်ပောင်းလိုက်တော့2ဖြစ်တော့ပြီ0 1 2အဲ့တော့ဆရာတို့ i ကိုလည်းတက်ပောင်းလိုက်တော့2ဒါဆိုရင်ဆရာတို့ new array data 2ခန်းလေးကိုဆရာတို့ data a star အခံနဲ့အကောင်နဲ့တော်ပေါင်းမှာပေါ့တော်ထည့်မှာပေါ့ဟုတ်ပြီနော်အဲ့တော့ a star က block ဖြစ်သွားတယ်လေ2ဖြစ်သွားပြီဆိုတော့ဆရာတို့ block လေအဲ့ဒါဆိုရင်ဒါဆရာတို့ c ပေါ့နော်0 1 2ဆိုတော့ c ဆိုရဲအကောင်ကိုဒါဆရာတို့ array ရဲထည့်လိုက်မယ်ပေါ့နော်အဲ့တော့ထည့်လိုက်တော့ဆရာဆရာတို့ទីဆောက်လိုက်တယ် new array ရဲမှာဆရာတို့ဒီမှာ a ရဲ b ရဲ c ရဲတုံးခုထည့်ပြီးတွေ့လိုက်ပေါ့အဲ့ခါကျရင်အဖြေကပါထွက်ရမှာလေ abc ဆိုပြီးတော့ထွက်မှာပေါ့ဟုတ်ပြီနော် အဲ့တော့အာဒါလူပင်ပတ်ပြီးရောပြီးဆိုရင်ဆရာတို့ကအခုလက်ခံရရှိတဲ့ sorry ဆရာတို့ဆောက်ပြီးတဲ့ဒီ array တစ်ခု data ရှိပြီတာ array တစ်ခု return ပြန်လာပြီလာမြေပေါ့နောက်တန်း new array ဟုတ်ပြီနော်အဲ့ဒီကောင်ကိုဆရာတို့ဒီ matter ကိုယူတောင်းမယ်ဆိုရင်ဆရာတို့ public static pointment ရေးနေပေါ့နော်ပြီးရင်ဆရာတို့ဒီမှာ char data ဆိုပြီးတော့ဒါဆရာတို့ array ဒီကိုတိုင်းမဲ့ data တခုရေးလိုက်မြေပေါ့နော်လောလောဆယ်ဆရာဘယ်အောင်နဲ့ဆန်လိုက်မြေလဲဆိုရင်ဒီ abc နဲ့ပဲဆန်မှာပေါ့ abc အဲ့ဆုံးရင်းဆရာတို့ ဟုတ်နော် abc ဆိုပြီးတော့ဆက်တို့ဒီ data တွေကိုဒီ abc character down load initialize လုပ်တယ်အဲ့ပြင်ဆိုတော့ဒီ data ကိုထည့်တယ်ဘာနဲ့ sample လေး0,4နဲ့အရင်စမ်းមယ်ဗောနော်0,4 0ခန်းနေစာယူមែនဆိုရင်ဒီခန်းတော့ပြီးရင် element ၄ခု၄ခုယူមែនဆိုရင်ဒီခန်းနေစာមယ်1 2 3 4ဆိုရင်ဒါရှိမှမရှိရ4อ่ะဆိုရင်ဒါအပြေအားဘာပဲပြန်လာအောင်လည်းဆိုရင်အဲ sorry no illegal character နားလိเนาะအဲ့တော့ဆရာတို့ခဏ illegal character ဆိုတာဒီနားမှာအဲဒီ single quote ရေးတဲ့ပုံစံမှာတွေ့တာပေါ့เนาะအဲ့တော့ဆရာတို့တူထည့် ABC ထည့်လိုက်မယ်ပြီးရင်ဆရာတို့ start position 0နေစမယ်0နေစပြီးတော့ element ဘယ်နှစ်ခုယူမလဲ၄ခု1 2 3 4ဆို4ဆိုတာရှိမှမရှိရအဲ့ဆိုအပြည့်ပါပြန်လာလေ return ຫນ້າပြန်လာတယ် ဟုတ်ပြီနော် return na အဲဆိုတော့ဆရာကအရင်ဆုံးဒီ method ကိုအလောလုံးနှမ object ကိုဖန်တီးရမှာเนาะ main object new main အဲတော့ object ကနေဆရာကအပေါ်မှာရေးထားတဲ့ဒီ function access လုပ်ခွင့်ရှိပြီပေါ့နော်ဒီ f ဆိုတဲ့ function ကိုအဲဆိုတော့ object.f ဆိုပြီးခေါ်လိုက်တယ်အဲဒီ f ဆိုတဲ့ function မှာသူက input တခုလက်ခံတယ် array ရယ် start position ရယ် you main အရေးတ ्वा ရယ်ပေါ့ဟုတ်ပြီနော်အဲဆိုရင်အဲဒီဒီ function နေတန်ဖိုးတခု return ပြန်လာလိမ့်မယ်ပေါ့နော်အဲတော့ပြန်လာတဲ့ ပြန်လာရတဲ့တန်ဖိုးကိုဆောက်ပေးတယ်တိုင်လိုက်မယ်ရစက်ဆိုတဲ့ array တဲ့ကိုတိုင်လိုက်မယ်ပေါ့ဟုတ်ပြီနော်တို့လာတဲ့တန်ဖိုးကနားဖြစ်မယ်ဆိုရင် reset ထဲမှာနားရှိနေမှာပဲလေအဲဆိုတော့ဆရာတို့ system node origin နားဆိုပြီးတော့ output ထုတ်ကြည့်လိုက်မယ်ပေါ့ဟုတ်ပြီနော်အဲတကယ်လို့ပြန်လာတဲ့တန်ဖိုးကနားမဟုတ်ဘူးဆိုရင် data ရှိရောမယ်အဲခါကျရင်ဆရာတို့က for each loop ကိုတုံးပြီးတော့မှဒါဆရာတို့ output ထုတ်ကြည့်လိုက်ထုတ်ကြည့်လိုက်မယ်ပေါ့နော် for char c ဆိုပြီးတော့ဒီ reset array data ကိုထုတ်ကြည့်လိုက်မယ် reset ပေါ့နော် assistant.aroprint ဆိုပြီးတော့ dic c ကိုပဲထောက်ကြည့်လိုက်ရင်ရပြီပေါ့နော် dic ကဒါလူပင်တစ်ခုချင်းစီရဲ့ data တွေကိုဒါကြောစားပြူเลยပေါ့နော်အဲဆိုရင်ဒါဆရာောက်ပါနဲ့ဆန်လိုက်လေ abc ဆိုအောင်0,4နဲ့ဆန်လိုက်တယ်ပေါ့နော်အခါကြောင်အပြေရပါပြန်လာလေနားပြန်လာလေဟုတ်ပြီနော်အခါကြောင်ဆရာတို့က0,3နဲ့ဆန်မယ်0,3နဲ့ဆန်မယ်0,3အကောင်ကိုဆော range ချလိုက်မယ် run ချလိုက်တော့အဖြေအရပါပြန်လာလေ ABC အဲ့ဆိုရင်ဒီမှာလည်းအဖြေအရပါလေ ABC ဒါဆိုရင်ဒါဆရာတို့ guide တယ်ဗောနော်အဲ့ဆိုရင်0.3လည်း okay တယ်အဲ့ပင်ဆရာတို့နောက်တစ်ခုစမ်းကြည့်အောင်0.2 0.2အောက် run ချလိုက်မယ်0.2ဆိုရင်အဖြေပါရလေ AB အဲ့ဆိုဒီမှာဆရာတို့ဒီမှာ0.2ဆိုရင် AB ဆိုအဖြေရတယ်ဗောနော်အဲဒီရင်0.1ဆိုတဲ့ဟာလေးကိုလောက်ကြည့်မယ်0.1 0.1ဒါဆိုရင်အဖြေကပါရရလေ A ရတယ်ဆိုတော့ဒီမှာလဲဗာလဲရေးထားလဲ A ရေးထားတယ်ဒါဆိုရင်ဆတို့ guide တယ်ပေါ့နော်အဲ့တော့ဒီ0.1ဆိုတော့ trace ပြန်လာကြည့်မယ်နော်အဲ့တော့0ကဘယ်တဲဝင်တော့မလဲဆိုရင်ဒီ start ထဲဝင်တော့ပြီပေါ့နော်1ကဘယ်တဲဝင်တော့မလဲဒီ launch ထဲဝင်တော့မယ်အဲ့ဆိုရင် area launch ကတော့ဒါ3ပဲဖြစ်မှာပေါ့နော်ဒါလို့ဆိုတော့ဆတို့ ABC နဲ့ပဲဆန်းတာဆိုတော့ဆတို့ဒီမှာ A ရှိမယ် ရှိရှိမယ်စီရှိမယ်ပြီးရင် sorted array abc လောက်ခေါ်ရတဲ့ array ကြီးဝင်လာတော့ array length ကဘလောက်ဖြစ်မလဲဆိုရင်3ပဲဖြစ်နေမှာပေါ့ဟုတ်ပြီနော်အဲတော့3အဲဆိုဆရာက available space ကိုကြည့်လိုက်မယ် available space ကိုလိုချင်တယ်ဆိုရင် array length နဲ့ star net ကို note အဲဆို array length ကဘလောက်လဲ3 note star ကဘလောက်လဲဆိုရင် star ကဆရာဘလောက်နေဝင်ခေတာ 0, 1ဟုတ်တယ်နော်အဲ star ကဆရာ0 in length က1နေဝင်ခေတာပေါ့ဟုတ်ပြီနော် အာစတာအဲ့ဆိုရင်3 - 0အဲ့ဆိုရင်3 3ပဲရမယ်ဗောနောအပလီဘယ်စပိတ်မှာ3ရှိရဲအဲ့ဆိုဆယ်ဟိုဆစ်လိုက်တယ်ရလ0နဲ့ညီတလားအဲ့ရလ3လေး3ဆို0နဲ့မညီဘူးအော်ဒါကတော့မို့စတက်ကရ0ထပ်ငယ်နေလားစတက်က0ဆို0ထပ်မငယ်ဘူးအဲ့ဆိုဒီအလောက်မလောက်တော့ဟုတ်ပြီနော်အဲ့ဆိုရင်ဆယ်ဟိုထပ်ဆစ်တယ်အဲ့ဆိုရင်လန့်ချ်ကရအပလီဘယ်စပိတ်ထပ်ကြီးနေလားအဲ့တော့လန့်ချ်ကဆယ်ဘလောက်လဲ1အပလီစပိတ်က3 3ဆိုတော့ဒါ1က3ထက်ကြီးနေလားဆုံးမကြီးမကြီးတဲ့အတွက်ဒီလောက်လဲမလောက်ဘောနော်မလောက်တဲ့အတွက်ဒီ S ဆိုတဲ့အလောက်ကိုလုပ်မယ်ပေါ့ဟုတ်ပြီနော်အဲ S ဆိုတဲ့အလောက်ကဘာလောက်ကိုလုပ်မယ်ဆိုရင်တူက a new array တစ်ခုကိုထိစောက်လိုက်တယ်အဲတော့ဆရာ့အဲ့ဒါမရှိဘူးဗောနော်ဆိုလိုချင်တာအဲ့ဒါမရှိဘူးအဲဆိုရင်ဆရာ့ array တစ်ခုကိုထိစောက်လိုက်တယ်တူရဲ့ length ကိုပြလိုက်မယ်ဗောနော်တူရဲ့ size ကိုတူရဲ့ size ကဘာလဲဆိုရင်ဆရာတို့ဒီအပေါ်ထောက်ချင်တဲ့အခြေတွက်ပဲဗောနော်အဲတော့1အဲဆိုရင်ဆရာတို့ဒီ length လုပ်ပေးလိုက်မယ်1ဗောနော်အဲဆိုရင်ဒီမှာ1 အဲ saw, er domain, in ့ဆိုရင်ဆရာ follow back လိုက်တော့မယ် for i = 20 i < 10လမ်းဆို i < 11ပေါ့နော်။အဲ့ဆိုရင်ဆရာ new array 0ခန် o, 0, new, 3, 0. 0းလ oh, ေးကိုប៉ាត់ထည့်လိုက်မယ်။ဆရာတို့ new array i က0ဖြစ်တဲ့အတွက်0ခန်းလေးကိုប៉ាត់ထည့်လိုက်မယ်။ a or stack ကိုတ so, ပ်ထည့်မယ်ပေါ့နော်။အဲ့တော့ stack ကလည်းဆရာဘယ်လောက်လဲ။ဘယ်လောက်နေဝင်ခေတာ0အဲ့ဆို stack ကပါဖြစ်တော့မယ်။0အဲ့တော့ a or 0ခန်းလေးက data ကိုတပ်ထည့်လိုက်မယ်။တနည်းအားဖြင့်ဒီ a ပေါ့နော 0. Uh, 0်။ a ကို zero new ray 0ထဲထည့်ထည့်လိုက်မြင်စောပါလောက်လာလေ star ကိုတက်ပေါင်လိုက်မြင် i ကိုတက်ပေါင်လိုက်မြင် i ကိုတက်ပေါင်လိုက်တော့ i တန်ဘိုးက0နေတက်ပေါင်လိုက်တော့1ဖြစ်သွားပြီဘောနော်အဲဆောတော့ဆရာတို့က1ဖြစ်သွားပြီဆိုတော့ i က1 less than less တက်ငဲ့သလားအဲဆော launch ကလည်း1 1 less than 1ဆိုတော့ဒါ ခုนิជា node ဖြစ်သွားတယ်လေ node ဆိုတော့ loopin ထွက်သွားပြီအဲဆိုရင်ဆိုတော့ဒီ new array တဲ့မှာ element တစ်ခုပဲထည့်တယ်ပေါ့ဟုတ်ပြီနော်။ဘာပဲထည့်လိုက်လဲဆိုရင် a0 ဆိုတဲ့အခန်းထဲက element ကိုပဲထည့်လိုက်တယ်ပြီးရင် new array ကိုပြန်လာလိုက်တော့ data a ပဲရမှာပေါ့ဟုတ်ပြီနော်။အဲတော့အဲ့ဒီ new array ကနေပြန်လာတဲ့အရာပဲရောက်တော့မလဲ reset လုပ်ခ ở တဲ့ array တွေရောက်တော့မယ့်အခါမှာဆရာတို့က reset ကနာမဖြစ်တဲ့အတွက်ဒီအလောက်ကိုမလို့ s လောက်ကိုရောက်တော့မယ့်ပေါ့နော်။အဲပြီးရင် server reset ကို for loop နဲ့ပတ်ကြည့်လိုက်တယ် data တစ်ခုပဲရှိတဲ့အတွက် data for loop တစ်ခါပဲလှုပ်လုံးမှာပေါ့ဟုတ်ပြီနော် for each loop ပေါ့အဲဆိုရင်အဖြစ်ဘယ်လိုရလဲ a ဟုတ်ပြီနော် เออก่อกเอาติเซญญเปลี่ยนลาจีปะเนาะไอ้คํามาเสีย1.3แท้จีมั้ย1,3อ่ะส่วนนี้อ피아บายอ่ะมาเลยนายามาปะเนาะ1,3ส่วนนี้ position block ก็นี่ซ่า101ส่วนนี้ก็นี่ซ่ามั้ยเป็นคู่อยู่เหมือนเลย2คู่ส่วน123ส่วนชื่อมาไม่ชื่ออ่ะส่วนนี้นาปะเนาะเอ้าเป็นเสียเราก็1,2ซ้ําจีมั้ย1,2 1,2 1,2ဆိုရင်အဖြေရပါရမယ် b နဲ့ c နဲ့အစောဆုံးဘယ်ကနေစလဲ1နေစတယ်01ဒီကနေစတယ်ပြတဲ့ခုယူမယ်နှစ်ခု1 2ဆိုတာ b နဲ့ c နဲ့ဟို data ပြတ်လာမှာပို့ဟုတ်ပြီနော်အဲ့ပြီးရဆရာတို့1,3ပေါ့နော်1,3ဆိုရင်1,3တော့ run ချိလိုက်မယ်ဘယ်ကနေစမလဲ1နေစမယ်01ဆိုတော့ deposition နေစယူမယ်ပြတဲ့ခုယူမယ်တန်းခု1 2 3ဆိုတာမကိုက်တော့လိမကိုက်တဲ့အတွက်ပဲလည်းနားပေးရမယ်ဟုတ်ပြီနော် ဒါဆရာက available space ကိုတွေ့တယ်ဆိုတာကသူစမယ်စမယ်နောနေဒါဆရာကို lunch နဲ့နှုတ်လိုက်မယ်ပေါ့ဟုတ်ပြီနော်အဲဆားမှာတက်ကနေစားမှာ lunch က3ဆိုတော့နှုတ်လိုက်တော့ညစ်ချင်မယ်ဆိုတော့အဲ့ဒီ available ဘယ်နှခွရမယ်နှစ်ခွအဲ့ဒါကိုသူကဘယ်နှခွလိုချင်တာတုံးခွဆိုတော့မကြိုက်တော့ဘူးပေါ့နော်အဲကြနာပြတ်လာမယ်အဲ့လိုပဲပေါ့နော်ဆရာကို set size လဲဒါအဖြေတွေအတူတူပဲထွက်မှာပေါ့အဲမှာဆရာကို empty ထဲကြီးမယ် empty array empty array ရဲသူက0ဘလောက်ကနေစတာ 0, 1ကနေစာ အဲ့ဆိုရင်0,1အဲ့ဆိုရင်ဆောက်ယူဂျင်းတဲ့ array အောက် empty ဖြစ်နေမှာတော့ဒါအဖြေကလောက်ပဲရမယ်။အဖြေကဒါနားပဲရမှာပေါ့။ဟုတ်ပြီနော်။အဲ့တော့အဲ့လိုမျိုးဆိုရင်နာ။အဲ့ဆိုရင်ဆောဒီကောင်လေးကိုဆန်ကြည့် lambda ABC 1,0အဲ့တော့ ABC A B C ပဲနေယူနေအကောင့်က0အဲ့ဆိုရင်ဒါဆိုဒီ position blogan နေဆောက်ရုံနဲ့1နေဆောက်ရုံပဲနှလုံးယူမလဲ0ဆိုတော့တစ်လုံးမှမရှိဘူးဆိုတော့ array ကအလွတ်ကြီးဖြစ်နေမှာပေါ့အဲဆုံး brand ကြီးလိုက်မယ်အခါကျရင်ဒါနည်းနည်းတော့အမှားပါအဖြေမှမထွက်ဘူးကောနော်။အဖြေမှမထွက်ဘူးဆိုကြင်တာဒါ zero array ရပါဖြင့်လေ empty ဖြစ်နေလို့ပေါ့ဟုတ်ပြီနော်။ zero အဖြေရတဲ့အဖြေကနားလည်းမဟုတ်ဘူး။ဒါပေမဲ့ပါဖြစ်နေလေ empty ဖြစ်နေတဲ့အတွက် loop ဝင်လည်းပတ်လို့မရဘူးပေါ့နော်။အဲတော့ဒါဘာအဖြေမှမထွက်ဘူးပေါ့။အဲဒါဟုတ်ပြီနော်။အဲတော့အဓိကကတော့ဒီပုံစံရဲ့အဓိက concept ကတော့ဒါ အဲဆရာဦးရင်း array ရှိမှာပေါ့เนาะဦးရင်း array ကနေ position block ကနေစောင်းလဲပတ်နှလုံးယူမလဲအဲ့ဒါပါပဲဟုတ်ပါเนาะအဲ့မှာဆိုရင်ဒီဒီဒုတိယအကြိမ်ဆိုရင်ဦးရင်း array abc ရှိတယ် position block ကနေလဲ0ကနေစမှာဆိုရင်ဒီ0ပေါ့ဒီကနေစမှာပတ်နှလုံးယူမလဲ၃လုံး၃လုံးဆိုတော့1 2 3ဆိုရင် abc output ကိုပြလိုက်တယ် အဲ့လိုပဲပေါ့နော်အဲ့ဒီမှာဆိုရင်လေ position ဘယ်อันနေစမလဲ0နေစမယ်ဘယ်နှလုံးယူမလဲနှလုံးအဲ့ဆိုရင်ဆရာတို့ဒီမှာ1နှစ် AP ဆိုရင်အပေါ်ထွက်သွားလိုက်ပေါ့ဟုတ်ပြီနော်အဲ့ဒီ Xbell ရဲ့ concept sorry ဒီ question 3ရဲ့ဒါအတိကမေးခွန်းပုံစံကတော့ဒီဟာပါပဲအဲ့တော့ဆရာတို့က Xbell 4ရောက်ပြီပေါ့နော် Xbell 4ကကြာတော့ write a function to reverse an integer ယူရင် remainder operator and without using any array array တ so you know, so Ar so uh, ောင်းမဲ့ဆိုရင်ဆက်ရောလွယ်တာပေါ့ဟုတ်တယ်နော် array တောင်းမဲ့ဆိုရင်ဆရာကအဲ looping ကိုပြောင်းပြန်ပဲလိုက်တာနဲ့ဒါဆန့်ကျင်ပဲသက္ကလုံနေအကုန်ရမှာပေါ့ဟုတ်ပြီနော်တွားကြ array ကိုမတုံးခိုင်းဘဲနဲ့ဒါဆရာတို့ remainder operator တွေပဲတုံးပြီးတော့မှဒါဇော်ထည့်လိုက်တဲ့ number ကိုပြောင်းပြန်လုပ်ပြီးတဲ့ function တစ်ခုကိုရေးခိုင်းတယ်ပေါ့ ဟုတ်ပြီနော်။ဟိုမှာ0.31ထည့်လိုက်ရတဲ့ဆိုရင်အဖြေက0.31ပြန်လာရမယ်ပေါ့။0.995ထည့်လိုက်ရတဲ့ဆိုရင်9.9911ဆိုအဖြေပြန်လာရမယ်။0ထည့်လိုက်ရတဲ့ဆိုရင်တော့0ပဲပေါ့နော်။တထောင်ထည့်လိုက်ရင်လည်းဒါ0ပဲ0ထည့်လိုက်ရင်လည်း0ပဲ။အဲတော့ -12345 ထည့်လိုက်ပြီဆိုရင် -5.321 ဆိုအဖြေရအောင်ပဲပေါ့နော်။အဒီဟာလေးရဲ့အဲ solution ကတော့ဆရာတို့ဒီမှာအရှိမယ့်ဆိုရင်ဆရာတို့ဒီမှာ MY IS <laughs> PREPARATION question 4ပေါ့နော်။ အဲ့တော့ဆရာတို့နံပါတ်တခုကို repeat လုပ်မဲ့ function အားတာလေးရွေး။ဟုတ်ပြီနော်။ဒါတော့နည်းနည်းရွှေရခတ်တယ်ပေါ့နော်။အဲ့တော့ဆရာဒီမှာ code ကတော့နည်းနည်းလေးပဲ။အဲ့တော့နည်းနည်း face light ရတာနည်းနည်းများမယ်ပေါ့နော်။အဲ့ဒါကိုဆရာတို့အရင်ဆုံးဗာနဲ့ sample နဲ့1 2 3 4နဲ့ပဲအရင်စာလိုက်မယ်ပေါ့။1 2 3 4 1 2 3 4ဟုတ်ပြီနော်။အဲ့အရင်ဆုံးဆရာတို့ဒီ function နဲ့ဒီ function ကို yield လိုက်မယ်ပေါ့နော်။ in f ဆိုတဲ့ function အဲ့တော့သူက import တခုကိုလက်ခံတယ်။ အရင်ဆုံးဆောက် in result number လေးကိုလောလောဆယ် initial line နေ0ထည့်ထားတယ်ဗောနော်0အဲပြီးရင်ရှားတို့က for loop ပဲမယ်ဗောနော် for i က for i equal to n လေးကိုထည့်လိုက်မြဲအဲပြီးရင် i က not equal to 0နဲ့မညီဖြစ်ရင်အလုပ်လုပ်မယ်ပြီးရင် i ကိုရှားတို့ကတက်ပေါင်းမာလည်းမဟုတ်ဗောနော် i ကို10နဲ့စာမှာဗောနော် so အဲအရင်ဆုံးရှားတို့ဘာကိုအရင်လုပ်လိုက်မလဲ i လေးကိုဘာထည့်လိုက်မလဲ n ထည့်လိုက်မြဲ ဟုတ်တယ်နော်အရင်ဆုံးဆရာတို့ i နဲ့ကို n ထည့်လိုက်မယ်ဆိုတော့ i = n ပေါ့ဟုတ်ပြီနော်အဲ့တော့ n ကဆရာတို့ထည့်လိုက်တဲ့တန်ဖိုးပေါ့ဥပမာဆရာတို့က1 2 <im> 3 4ပေါ့ဟုတ်ပြီနော်1 2 3 4ထည့်လိုက်မယ်ဆိုပါစို့ဒီ function တွေဆိုတော့ n နဲမှာအဖြစ်ဘယ်လောက်ရှိမလဲ1 2 3 4အဲ့တော့ i တက်1 2 3 4ရဲ့ဘယ်တဲဝင်သွားမလဲ i နဲဝင်သွားမယ်ဟုတ်ပြီနော် i ແນວဝင်တော့ མ་ ເປບີ້ဆိုရင် i ກະຊິຫັ້ນບໍ່ໃນມັນຍິມັນຈະອັດລົ້ມມາ not equal to 0ແນມັນຍິມັນຈະອັດລົ້ມມາເບາະເຫັນບໍ່ອະລໍເຊ i ກະວ່າພິດແຫຼະຕେນິດຕົງລີໂຕວ່າ0ແນມັນຍິເຫັນບໍ່0ແນມັນຍິແຕ່ຕົວເຊເຮົາທີ່ອອກກະອຫຼົກອົກລົງໂຕແມ່ເຫັນບໍ່ເອົາອອກກະອຫຼົກກະວ່າແຫຼະສ່ອງທີ່ preset number ໄດ້ບໍ່ໃສ່ມັນແລ້ວສ່ອງ preset number ອເມົາ30ອະປອງ i ໂຕດາ30ນີ້ສາລຸຍໄດ້ຈွင်းໂຕເທມແມ່ເບາະເຫັນ a reset um um. uh, no? uh, number တွေကို r e s u n d reset number တွေကိုဘာထည့်လိုက်မလဲ reset number အမြောက်10%ပေါ့နော်အဲ့ပင်စို့ပေါင်းမယ်မပေါင်းလည်းဆိုရင် i ကိုစို့ percentage 10%နဲ့စားလို့ရတဲ့အချွေနဲ့ပေါင်းမယ်ပေါ့ဟုတ်နော်အ loloset reset number ကိုဆရာကဘယ်လောက်ထည့်လိုက်တာတုံညထည့်လိုက်တာပေါ့နော်အဲ့ဆိုရင်တုံည တုံညာဆိုတော့တုံညာကို10နည်းမျောက်လိုက်တော့ဗပါပဲရမယ်တုံညာပဲရမယ်တုံညာအဲ့ဟာနဲ့ပေါင်မယ်ဗနဲ့ပေါင်မယ်ဆိုရင် i ကို10နည်းစားလို့ရတဲ့အကျွန်းနဲ့ပေါင်မယ်ပေါ့ဟုတ်ပြီနော်အဲ့တော့ i ကဆယ်လို i ကလောလောဆယ်ဒီမှာလေ i ရကဘလောက်လဲ1 2 3 4အဲ့ဆိုရင်ဆယ်လို i ညာမှာ1 2 3 4အဲ့ဒါကို10နည်းစားလိုက်မယ်ဆိုရင်ဒါဆယ်ကိုဆယ်တလီဝင်မယ်ပေါ့နော်ပြီးရင်နှစ်လီဝင်မယ်ပြီးရင်သုံးလီဝင်မယ်ပြီးရင်ဆယ်အကျွန်းဘလောက်ရမလဲ4ရမယ်ပေါ့ဟုတ်ပြီနော်အဲ့ဆိုအကျွန်းကဘလောက်ရမလဲ4 0နဲ့4နဲ့ပေါင်းလိုက်တော့အဖြေပေါ်ရမယ်ဟုတ်ပြီနော်အဲ့ဆိုရင်ဆရာတို့ reset number ထဲမှာလောလောဆယ်ဘယ်လောက်ရှိသွားပြီလဲ4ရှိသွားပြီပေါ့ဟုတ်ပြီနော်အဲအဲ့ဒါပြီးတော့ပြီဆိုရင်ဒီအလောက်ကိုလုပ်ပြီးတော့ပြီဆိုရင်ဆရာတို့ကဗာလဲ i ကို update လုပ်တော့မယ်ပေါ့အတိုင်းဆိုရင်တော့ဆရာတို့ဒီမှာ plus plus <laughs> i ညီမဲ့တုံးတာပေါ့ဒါပေမဲ့ follow မှာအမြဲတမ်းဒီ plus plus i ညီမဲ့တုံးနေမယ်လို့မဆိုလို့ပေါ့နော်အဲ့တော့ဆရာအဓိက i ကို update လုပ်ပြရမယ်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင် i ကိုဆရာတို့ကဗာလဲ10နဲ့ပြန်စားမယ်ပေါ့ဟုတ်ပြီနော် i ကို10နဲ့ပြန်စားမယ်ဆိုရင်ဆရာတို့ကလောလောဆယ် i ကဘယ်လောက်လဲ i က1 2 3 4အဲ့ဆိုရင်1 2 3 4ကို10နဲ့စားလိုက်မယ်10နဲ့စားလိုက်မယ်အဲ့တော့ i 10နဲ့စားပြီးတော့မှ i နဲ့ကိုပဲပြန်ထည့်လိုက်မှာပေါ့ဟုတ်ပြီနော် i = i / 10ပေါ့အတိတ်ပဲရတော့အဲ့ဆိုရင်10နဲ့ထားလိုက်မယ်ဆိုရင်ဒါစားလဲဆိုတော့ဒါ1 2 3ရအောင်ပါပေါ့ဟုတ်ပြီနော်1 2 3ရမယ်အဲ့ဆိုတော့ i က1 2 3ဖြစ်သွားပြီဟုတ်ပြီနော်အဲ့ဆိုရင် i ကပြောင်းတော့ပြီ1 2 3အဲ့တော့1 2 3ကဒါဆယ်ရို့ 0နဲ့မညီဘူးဟုတ်တယ်เนาะအဲ့တော့ဆယ်တို့တစ်ဆက်ပြီး1 2 3ရဲ့0နဲ့ညီလားမညီဘူးအဲမညီတဲ့အတွက်ဆယ်တို့ဒီမှာဒီအောက်ကအလတ်ကိုပဲပြန်လှုပ်တော့မယ်ပေါ့နော်အဲ့တော့ reset number လေးကိုပါထည့်မယ် reset number အမြောက်ဒါဆယ်တို့ဒီ10နဲ့မြောက်မယ်ပေါ့နော် lossy reset number လေးမှာ4ရှိတာဖြစ်တတ်တဲ့4အမြောက်10အဲပြင်ဆယ်တို့ပေါင်းမယ်เนาะပါနဲ့ပေါင်းမယ်ဆိုရင် i ကို10နဲ့ ကဲဆက်လို့ရတဲ့အကျဉ်း net ပေါင်းပါပေါ့ဟုတ်ပြီနော် lossed item ဘောကဘလောက်လဲ1 2 3 1 2 3ဆိုတော့ဆယ်တစ်ဆယ် net ဆားလိုက်ရင်အကျဉ်းကဘလောက်ရမလဲ3ရပါမပေါ့ဟုတ်ပြီနော်3အဲ့ဆိုရင်၄နဲ့၁၀ဆယ်မြောက်တော့၄၀၄၀ရဲ့3ရပေါင်းတော့ဖြစ်ဘလောက်ရမလဲ43အဲ့ဆိုရင် result number လေးမှာအဖြေဘလောက်ရှိနေမလဲ53ပေါ့နော်အဲ့ဘီဖြစ်ဆိုရင်ဆရာက i ကိုပဲလုပ်ဖို့လို့လဲ update လုပ်ဖို့လို့လဲဟုတ်ပြီနော် i / 10 = barne tu le so i = 2 i / 10 ne tu ma bo hob no a 10 ne ton o 100 ne sa me so yin sa dai bla ya mle sane ya ma bo hob no sane so i demo sane phit taw bi i demo sane phit taw bi i = 2 sane a sane ka da say ro set chi lai de i not = 0 sane ka 0 ne ma nyi bu le hote ma la a sane ka 0 ne ma nyi bu so ro say ro a ba phit mle အဲ့ဒါတည်လာကိုပဲဆက်လုပ်ပါပေါ့ဟုတ်ပြီနော်အဲ့တော့ result number တွေကို result number နဲ့ဘာနဲ့မြောက်10နဲ့မြောက်အဲ့တော့43ကိုရှာတော့ဘာနဲ့မြောက်လိုက်မလဲ10နဲ့မြောက်မယ်ပြီးရင်ပေါင်းဘာနဲ့ပေါင်းမလဲဆိုရင် i ကို10နဲ့စားလို့ရတဲ့အကျဉ်းနဲ့ပေါင်းမယ်ဟုတ်ပြီနော်အဲ့တော့ lossed item ဘူကဘလောက်လဲ7 7ကို10နဲ့စားလိုက်တော့10 30 10ဆိုတော့အကျဉ်းဘလောက်ရမလဲ2ရမယ် แล้วสมิงเสียเราဒီမှာ43ကို10နဲ့မြောက်တော့430ပေါ့เนาะ430ကို2နဲ့ပေါင်းလိုက်တော့431 431ဆိုဖြစ်ရပြီပေါ့ဟုတ်ပြီเนาะအဲ့ပြီးပြီဆိုရင်ဆရာတို့အိုင်ကိုဗာလောက်ပို့လို့လေအပ်ဒိတ်လောက်ပို့လို့လေဟုတ်ပြီเนาะတော့ i/10 ကဗာနဲ့တူလေဆိုတော့ i = i/10 ဟုတ်ပြီเนาะတော့2နဲ့ကို10နဲ့စားမှာဆိုရင်အကျွင်းဘယ်လောက်ရမှာလဲ sorry စားလက်ဘယ်လောက်ရမှာလဲ1မရပါပေါ့ဟုတ်ပြီเนาะအဲ့ဆိုရင် i / 1 = 1ဖြစ်သွားပြီ i / 1 = 1 အဲ hehe, ့ဆို1ဟုတ်ဗျာအဲ့တော့1ကဒါ0နဲ့မညီဘူးဟုတ်တယ်နော်အဲ့တော့ဆောက်တစ်စစ်တယ် i က0နဲ့မညီဘူးလားတနည်းဖြစ်1က0နဲ့မညီဘူးမညီကြတော့ condition guide တယ်အဲ့ဆိုဆိုဒီအလောက်ကိုပဲဆက်လုပ်မယ်ဟုတ်ဗျာအဲ့ result number ဘောနဲ့မြောင်တယ်10နဲ့မြောင်မယ်10နဲ့မြောင်မယ်ပြီးရင်အပေါင်း i ကို10နဲ့စားလိုက်လို့ရလာတဲ့အကျွင်းနဲ့ပေါင်းမယ်ဟုတ်ဗျာအဲ့တော့ i ကို10နဲ့စားလို့ရလာတဲ့အကျွင်းဆိုတော့ i က0 01 1ကို10နဲ့စားတော့0လိပဲဝင်လို့ရပါလေအဲ့တော့0လိအကျွင်းဘယ်လောက်ရမလဲ1ဟုတ်နော် အဲ့တော့ဒါကိုရှင်းမယ်ဆိုရင်ဒါ430ကို10000မြောက်ဒေါ်လာ4320ပေါ့နော်အဲ့တော့ tip အဲ့တော့4320အဲ့ဒါကို tip ပေါင်းလိုက်တော့4321ဆို ਐ ဖြစ်ရမယ်ပေါ့ဟုတ်ပြီနော်အဲ့တော့ပြီပြီဆိုရင်ဆရာတို့က i ကို update ပြန်လုပ်ဖို့လုပ်ရတယ်အဲ့တော့ i ကိုဆရာတို့ကဒါခါလေ i ကို/= 10ဆိုပြီးတော့ပြန်ရေးမယ်ပေါ့နော် i = 2i / 10 yeah i ကဒါစားလဲဘယ်လိုရမလဲမဝင်မမဝင်နိုင်မဝင်နိုင်တော့ဒါ0လိပဲဝင်နိုင်မှာဆိုတော့ဒါ i တဘူထဲမှာဘလဖြစ်တော့မလဲ0ဒါဆိုရင် i တဘူက0ဒါဆိုရင်0ဒီမှာ0အဲ့တော့0က ကျ <OR> and, ေရော i က0နဲ့မညီဘူးဆိုတော့မှအလောအလုံးမှာအခုက i ကဘာဖြစ်သွားလဲ0ဖြစ်သွားပြီဆိုတော့ဒါညီတော့ကြီးလေညီတော့ရဖြစ်တော့တယ်ဆိုတော့ loop ဝင်ပြီးတော့ပြီအဲ့ဆိုရင်ကျေရော reset number ကို retain ပြတ်လာဖို့ပဲလုပ်ရတယ်အဲ့ဆိုရင် loss ရယ်ကျေရော reset number ပဲလည်းမှာ block ရှိရလဲ4321ကျေရောထည့်ခဲ့တာက1234အဲ့ဆိုဒါပြောင်းမြင်ဖြစ်သွားပြီပေါ့ဟုတ်ပြီနော်အဲ့တော့တူခေါ်မယ်ဆိုရင်ကျေရောဒီမှာ public static point မကြီးတယ်ပြီးရင်ဆို in data ကို data တွေကိုတင်းတင်းတုံးလေးထည့်ရပေါ့နော်ပြီးရင် main object ရဲကိုကျေရော new main ဆိုပြီးတော့ကျေရောရေးရ ပြန် object ကိုသုံးခေါ်တယ် object ရော f ဆိုပြီးတော့ data ကိုထည့်ပစ်လိုက်တယ်ပေါ့เนาะအဲဒီ data ကနေ function လေး data တန်ဖိုးတစ်ခု return ပြန်လာမှာပြန်လာတဲ့အో reset တဲ့တိုင်းမယ်ပေါ့เนาะပြီးရင်ဆက်ဒီမှာ system.out.println ဆိုပြီးတော့ value ကိုထုတ်ကြည့်လိုက်မယ်ဟုတ်နော်အဲဒီကောင်းကိုဆက် run ကြည့်လိုက်မယ်ဆိုရင် if 1 2 3 4ထည့်တာတော့ပေါ့เนาะအဲဆိုရင် if ပြောင်းရအောင်လေ4 3 2 1ဆိုဆွဲဟာရအောင်မယ်ပေါ့เนาะအဲဒါကိုဆက်ရော1 2 005ထည့်မယ်ဆိုတော့1 2 005ထည့်တယ်ဆိုရင်အပြည့်ဘလောက်ရအောင်လေ အဖြစ်ရတော့ data 50021ဆွဲပြရတယ်ဗျာနော်ဒါဆိုရင်ဆရာကို guide တယ်အဆုံး1ထည့်မယ်1 1ဆိုရင်တော့ data အဖြစ်ရတော့ဘာပဲရမှလည်း1မရပါဘူးညောင်းမြန်လန်လို့မများ1နဲ့1ထည့်မယ်တစ်လုံးပဲရှိတော့လေဆိုတော့1မရမယ်အဲ့ပြင်းဆို1000ထည့်မယ်1000ဆိုရင်ညောင်းမြန်လန် line 0001ပေါ့နော်ဒါပေမဲ့အရှေ့က0တွေကတန်ဖိုးမရှိတဲ့အတွက်အဖြစ်က1မရပါဘူး အဲဒီကတော့ number ကို to reverse လုပ်ခိုင်းတာပဲ။အဲဆိုရင်1ပေါ့နော်။အပြင် search 0 0ကို search ရော reverse လုပ်ကြည့်မယ်။အဲဆိုဒီမှာ search 0ထည့်ကြည့်လိုက်မယ်။0 0 0ဆိုရင်လည်းဒါဘယ်လိုပဲရမယ်လဲ။0ပဲရမယ်ပေါ့နော်။အဲဒါပြင် search ဒီမှာ minus temporary ကိုဒါ reverse လုပ်ကြည့်လိုက်မယ်။ minus temporary reverse လုပ်ရင်လည်းဒါအဖြစ်ရပါ။ minus temporary 裡面တွတ်တော်မှာဆိုတာအဖြစ် minus ပဲရမှာပေါ့နော်။ control w အဲဆိုရင်အဖြစ်က minus 5 4 3 2 1ဆိ so so ုရဟာလေးရမယ်ပေါ့အဲ့ဆိုရင်ဒါဆက်ကိုရေးထားတဲ့ဟာ Guide ပဲဗောနော်အဲ့ဆိုရင်ဒီဗီဒီယိုလေးမှာတော့ဆရာတီ MIU ရဲ့ဒါ Submit Test ဘလောက်လေအဲ Submit Test 3ရဲ့4ရဲ့ဟုဒါဆရာ Java နဲ့ဖြည့်ပြီးတာပဲဖြစ်ပါတယ်အဲဒီဟာလေးကိုဒါတဆင်ချင်ကိုကိုဆာရွက်လေးနဲ့ဗောနော် Note Down လုပ်ပြီးတော့ဒါပြန်ပြီးတော့ Slide ချစ်ဗောနော်အဲ့လို ਆ ပို့ပြီးတော့နားလဲစေပါတယ်အဲ့တော့ဒီနေ့ဗီဒီယိုလေးရောက်လောက်ပါပြီအားလုံးကျေးဇူးတင်ပါတယ်